ញ៉ាស៊ីដូជេលីហូជាជារងាយ៉ាងងេលីទីយ៉ាមកអកកាលូខរ៉េលេតម៉ាទីយ៉ាស៊ីយេទូម៉ាអង់គ្លេសទីលុងណេលេលីទីខ្វេស៊ីយេពីរោទូម៉ាបោនឌីលូសូរ៉េជួយទីកងលេស៊ីយេឌីណាមេលីយ៉ារោធូចារ៉េណាមេភិបិមេបាលូឌីណាមេបេថាលេសូរ៉ាអចោស៊ីយេទិនទីឡាអកកាសូរ៉េលេតម៉ាលីម៉ាဘောင်ဒီဆိုရဲကျွဲမရှိခင်ကအရန်စီးရဲခဲ့တာပေါ့ကွယ်ဘောင်ဒီဟာသူ့သခင်အတွက်အလုပ်ကိုကြွတ်ကြွတ်ဆတ်ဆတ်လုပ်တယ်ဘောင်ဒီဟာလယ်ထဲမှာနေစင်နေတိုင်းထဲ့ထိုးတယ်ပြီးတော့အက္ခာရဲ့အလုံးမှန်သမျှကိုကူညီပေးတဲ့ကျွဲတစ်ကောင်လည်းဖြစ်တာပေါ့အက္ခာဟာသူ့လယ်ထဲမှာဂျုံတွေစပားတွေအမျိုးမျိုးစတင်ပြီးစိုက်ပျိုးခဲ့တာပေါ့ကွယ်အက္ခာဟာသူ့ရဲ့အိမ်နီးချင်းတွေရဲ့လေးစားမှုကိုလည်းခံရတယ်ဒီလိုကောင်းကျိုးတွေအများကြီးရတာကိုထောက်ပြီးတော့သူချစ်ရတဲ့ကျွဲကိုဘောင်ဒီစူလန်လို့အမည်ပေးခဲ့တာပေါ့ကွယ်ဘောင်ဒီဟာထူးခြားတဲ့ကျွဲတစ်ကောင်ပဲကွယ်သူဟာညံကောင်းပြီးအမြဲတမ်းလဲတက်ကြွတယ်ဘောင်ဒီကလွတ်လပ်ပြီးတက်ကြွတဲ့တရိတ်ဆန်ဆိုတာအက္ခာသတိထားမိတာပေါ့ညနေအလုပ်တွေပြီးလို့အင်းကိုပြန်လာတဲ့အခါကျရင်သူဟာမကြာခဏဟိုးဟိုးဒီဒီရှောက်သွားတတ်တယ်အချိန်လေးကြာလာတော့အက္ခာဟာနောက်ထပ်ကျွဲတစ်ကောင်ထပ်ဝယ်လိုက်တယ်သူဟာဘောင်ဒီကိုအရန်ချစ်ပင်မဲ့အလုပ်တွေအရန်များတာကြောင့်ဘောင်ဒီရဲ့အလုပ်ခွင့်ကိုခွဲယူပေးမဲ့သူလိုနေပြီလို့တွေးတာပေါ့ကွယ်အက္ခာဟာဘောင်ဒီကိုမပင်ပန်းစေချင်ဘူးကွယ်တနေ့မှာတော့လယ်ထဲမှာထဲထိုးနေရင်ဘောင်ဒီဟာလမ်းအလေမှာထိုင်ချပြီးအသက်ပြင်းပြင်းရှူလိုက်တာပေါ့ကွယ်အက္ခာဟာသူ့ရဲ့ကျွဲနှစ်ကောင်လုံးကိုခေါ်ပြီးအင်းကိုပြန်လာခဲ့တယ်။အဲ့ဒီညမှာအက္ခာဟာတန်းကြလုံးအိတ်လို့မရဘူး။ဘောင်ဒီကိုလမ်းလို့ရတော့မယ့်အချိန်ရောက်လာပြီဆိုတာကိုသူသိလို့ပဲပေါ့ကွယ်။နောက်တစ်နေ့ရောက်တော့သူဟာဘောင်ဒီကိုတော်ရဲခေါ်သွားပြီးတော့လေဘင်းရချူကိုလည်းဖြုတ်ပေးလိုက်တယ်။ဘောင်ဒီဟာသူ့ရဲ့ခေါင်းကိုရမ်းရမ်းပြီးပြောနေတာပေါ့ကွယ်။ဘောင်ဒီမင်းဟာရမ်းတော်တဲ့ကျွဲပဲ။မင်းပေါ်တည်တဲ့အကျွေးတွေကိုငါစမ်းနိုင်တော့မှာမဟုတ်ဘူး။မင်းနောက်ထပ်ထပ်ပြီးအလုံးလုံးစရာမလိုတော့ဘူး။မင်းအခုလွတ်လပ်သွားပြီ။ငါမင်းကိုတရိယာနေမယ်တငယ်ချင်းရဲ့။ကဘာကြီးကိုလေ့လာဖို့မင်းအခုသွားလို့ရပြီ။ဘူး။မင်းငါ့ကိုငိုအောင်မလုပ်ပါနဲ့ကွာ။မင်းပြန်လာခြင်းတဲ့ချင်းအိမ်ကိုပြန်လာလို့ရပါတယ်။မင်းလမ်းသိတာပဲ။မွာ။ဘောင်ဒီဟာသူ့သခင်စီကထွက်သွားရမှာကိုဝမ်းနေနေတာပေါ့ကွယ်ဒါပေမဲ့ရှင်းဆက်ပြီးဘာရီကြုံတွေ့ရမလဲဆိုတာကိုလည်းစိတ်လှုပ်ရှားနေတာပေါ့သူဟာပျော့ပျော့ရွှင်ရွှင်နဲ့မကြောက်မရွံ့ပဲလမ်းလျှောက်ထွက်လာတယ်ဆန်းကြောင်တွေရရှိတွေကိုတောက်ပြီးလမ်းမှာတွေ့ရမျက်တွေကိုစားနေတာပေါ့ကွယ်မကြာခင်မှာပဲနေရာတဖြည်းဖြည်းဝင်လာတော့မှောင်လဲမှောင်လာတာပေါ့ဘောင်ဒီဟာအနားယူဖို့အတွက်လုံခြုံမဲ့နေရာကိုလိုက်ရှာတယ်အဲ့ဒီမှာနေရာတစ်ခုကိုသူတွေ့လိုက်တာပေါ့ကွယ်ခြေကငယ်နားမှာကိုကြီးတကူပါလားမူလာလာဒီနေရာကတော်တော်ကြီးရပဲနွေးလဲနွေးတယ်ငါအတွက်နေဖို့အသင့်တော်ဆုံးနေရာပဲအိုးကောင်လေးငါပြင်မနေတယ်လားဘာလဲဟောက်ငါလေးတကလောအုပ်လို့ဒီခီးစီမှာပိန်တော့မှာပဲဘောင်ဒီဟာအဲ့ဒီကူထဲမှာစပြီးနေထိုင်ခဲ့တယ်သူဟာခြေကငယ်လေးရဲ့ခြေကိုတောက်တယ်အနီးနားမှာရှိတဲ့မြက်တွေကိုစားပြီးတော့ဂူထဲမှာအေးအေးဆေးဆေးအိတ်တယ်။ရက်တွေလည်းတဖြည်းဖြည်းကုန်လွန်လာတယ်။ဘောင်ဒီလည်းတိုးထဲမှာနေရတဲ့ဘဝကိုသဘောကျလာတာပေါ့ကွယ်။အိမ်မွင်းတရိတ်ဆန်ဖြစ်တာကြောင့်ဘောင်ဒီဟာရိုးသားပြီးအပြစ်ကင်းတယ်။ဒီတိုးကြီးကတခြားတရိတ်ဆန်တွေအများကြီးရဲ့အိမ်ဖြစ်တာရဲ့။တခြားတရိတ်ဆန်တွေကသူ့လိုအပြစ်ကင်းတဲ့သူမဟုတ်ဘူးဆိုတာရဲ့ကိုတော့သူ့တရေမထားမိဘူးပေါ့ကွယ်။ဘောင်ဒီဟာသူ့ရဲ့ဘဝတည်းနဲ့ပျော့ပျော့ရွှင်ရွှင်နေထိုင်ခဲ့တဲ့အချိန်မှာသူ့ကိုတစုံတစ်ယောက်ကနောက်ရောက်ခံပြီးလိုက်ကြည့်နေတယ်။အဲဒီကောင်ကတော့တင်မီလို့ခေါ်တဲ့ညီကွေးပေါ့ကွယ်။နေ့တိုင်းဘောင်ဒီအပြစ်မှာအစာသွားစားတဲ့အချိန်တိုင်းမှာတင်မီဟာဘောင်ဒီရဲ့နောက်ကိုနေရာတကာတိတ်တိတ်လေးလိုက်ကြည့်တာပေါ့ကွယ်။ဘောင်ဒီကလည်းနေ့စဉ်နေ့တိုင်းသူ့လုပ်နေတဲ့အလုပ်တွေကိုပဲစိတ်ဝင်စားတယ်။ဒါကြောင့်တင်မီကိုသူ့လိုက်ကြည့်နေတာကိုလည်းသူမသိဘူးပေါ့ကွယ်။ဒီကျွဲရတတော်လုံးကိုသူ့ဘာသာသူလျှောက်သွားဖို့တတိတော့တတော်ကောင်းတဲ့ပုံတွေ့ရတာပဲကြည့်ရသေးတာပေါ့သူကပဲတတိပဲကောင်းလို့နာလားတုံမဲတုံလို့နာလားဆိုတာငါမြုပ်ချင်တာသူနေတဲ့ကူကဘသူ့ရဲ့ကူလေးတောင်သူကမသိဘူးလားဟာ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 ပြောစီရီဖယ်ရီလိုက်ရအေးဟယ်လို
မင်းကဒီကိုရောက်လာတဲ့အတစ်လားငါဒီမှာနေတိုင်းအစာလာစားတာပဲငါတော့ငါကငါအတစ်လို့မထင်မိဘူးအာဟာဟာဟာမင်းကဟာတာညာရှိတဲ့တပိတ်ဆန်လေးပဲဟာမြေကွေးကငါ့လိုကျွဲကိုအကောင်လေးလို့ခေါ်တာကမှတကယ့်ဟာတာမင်းကငါ့ကိုအကျိုးဟာတာလို့ရဲတယ်ဗောငါကဒီတော်ကြီးရဲ့ဘယင်းပဲမင်းကိုနေနေတဲ့ကူကငါ့ရဲ့ကူဒီဟာတရိษံရင်အကောင်လုံးကငါ့ရဲ့တနာကျင်နာမှုအောက်မှာနေကြတာတကယ်လို့မင်းနေခြင်းနဲ့ဆိုရင်မင်းငါ့ကိုတေးတေးချာချာလေးဦးညွှတ်ရမယ်မင်းမှန်ပါလေငါကဒီကိုအခုမှရောက်တာဒါနဲ့ပဲငါကမင်းပြောသူမြတ်ကိုအခုလိုယုံကြည်နေရမှာလားနားထောင်မြေခွေမင်းဟာဒီတော်ရဲ့ဘယင်မဟုတ်တာငါသိတယ်အမှန်ဆိုရင်မင်းဟာဒီတော်ဘလောက်ကြီးမားအောင်တီးမှမဟုတ်ဘူးဆိုတာလည်းငါသိတယ်အချိန်လေးကိုထပ်မဖြုံးဖို့မင်းကိုငါအကြံပေးခြင်းနဲ့တင်မီးရဲ့စိတ်ထဲမှာတော့ဒေါသတွေထွက်နေတာပေါ့သူဟာဒေါသကြောင့်တဆက်ဆက်တုံနေတယ်သူဟာတနေ့ကျရင်သူ့ကိုဒီလိုစော်ကားတာအတွက်ပြန်ပြီးလက်စားချိန်မယ်လို့ကြိမ်လိုက်တယ်ဘောင်ဒီကလည်းသူ့ပုံပြီးတရိပ်ထားရတော့မယ်ဆိုတာကိုသိသွားတာပေါ့ကွယ်ဒီမြေခွေးကငါဘမာနေလဲဆိုတာတည်နေတယ်ဆိုတော့သူကငါ့ကိုလိုက်ကြည့်နေတာများလားအင်းပြီးတော့ဒါကိုငါအရင်ကတော့လုံးဝမတွေးဘူးပါဘူးဒီကူကတယောက်ယောက်ပိုင်နေကူတော့ဖြစ်ရမယ်ဒီကူရဲ့ပိုင်ရှင်ပြန်လာတဲ့အချိန်ကျရင်ငါဘာရီများလုံရပါမလဲငါဒီမှာပို့ပြီးတော့တတိနဲ့နေဖို့တော့လုံနေပြီအရင်ညမှာတော့ကောင်းငယ်မှာလာရောက်ထိုင်ထိုင်သာနေခဲ့တယ်ဘောင်ဒီဟာကူရဲမှာလဲလျောင်းနေတဲ့အချိန်မှာအတန်တခုကိုကြားလိုက်တာပေါ့ကွယ်သူကအပေါက်ကလေးတွေကနေပြီးအပြင်ကိုချောင်းကြည့်လိုက်တော့ထူးဆန်းတဲ့အရှိတခုကိုမြင်လိုက်တာပေါ့ပထမတော့မြေကိုရသူ့ကိုဒုက္ခပေးဖို့ရောက်လာတယ်လို့ထင်မိသေးတယ်။သေချာမြင်လိုက်ရတဲ့အခါမှာတော့ဂူပိုင်ရှင်ကြားရေးဖြစ်နေတာကြောင့်ဘောင်ဒီဟာကြောက်စိတ်ကြောင့်တုံသွားတာပေါ့ကွယ်။ဟိုးမဖြစ်ဘူး။ဒီကူကိုပိုင်တာကကြားကြီးပဲဖြစ်ရမယ်။အခုငါဘာလုပ်မလဲ။သူငါ့ကိုကိုက်စားလိုက်မယ်။ကြားရင်နီးလာတာနဲ့အမျှဘောင်ဒီဟာပို့ပို့ပြီးတောင်းလောက်လာတာပေါ့ကွယ်နေယောနေယောဒီချာစင်းသာဦးစိတ်အေးအေးထားဟာငါသူ့ကိုမြင်ရပြီမင်းသူကငါ့ကိုမမြင်ရဘူးဒါကငါ့အတွက်အာသာချက်ပဲဟာဟာဟာဟိုမှာသူလာနေပြီဟာမင်းအခုဘာဖြစ်နေတာလဲသူကြားသွားဦးမယ်။ဟုတ်တော့ပဲတောင်းမယ်ပါလေ။ဒါပေမဲ့သူကတော်တော်အရသာရှိမဲ့ပုံပဲ။ငါမပြောခဲ့ဘူးဘူးလား။ဒီကူမနေတဲ့သူတွေအားလုံးစားဖို့လုံလောက်တယ်ဆိုတာ။ဟုတ်တယ်။မင်းမှန်တယ်။အာဟာဟာ။ဒီညာတွင်ညာသာကတော့ပြေဆုံးသွားပြီ။ဟာဟာဟာ။အသေးချာကိုလုံလောက်တာ။အခုကျတော့ကြောက်ပြီးတော့တောင်းလောက်တာကကြားဤအလှဖြစ်သွားတာပေါ့ကွယ်။ဟုတ်။ဘယ်ကအကောင်နေလဲကွာ။သူဘာလို့ရဲလိုက်တာလဲတော်တော်ကြာတာပဲကွာငါဒီမှာဗိုက်ဆောင်နေပြီဒီမှာစောင့်နေမဲ့အစားသူ့ကိုသွားပြီးတိုက်ခိုက်ကြရင်ရောသူငါတို့ကိုပြန်ပြီးတိုက်ခိုက်နိုင်မှာမဟုတ်ဘူးအော်သူရဲ့လက်ကွာကြောင့်ဂျာကြီးလဲတောရဲကိုခုံပေါက်ပြေးထွက်သွားတာပေါ့ဘောင်ဒီလဲဂျာကြီးရဲ့ရန်ကနေလွတ်မြောက်သွားတာပေါ့ဘောင်ဒီဟာဘာတွေပဲဖြစ်ဖြစ်စိတ်အေးထားဖို့ကအရေးကြီးတယ်ဆိုတာသိသွားခဲ့တာပေါ့နောက်တစ်နေ့ရောက်တော့ညီကွေးဟာတောရဲမှာရောင်ပေပေနဲ့ရှောက်သွားနေရင်ကြားကြီးကိုဝင်တိုက်မိသွားတယ်။အဲ။ဟာ။မင်းငါ့ကိုကြောက်တယ်ပေါ့။ကြောက်တယ်။ဒီမောင်။ငါကမင်းကိုကြောက်တယ်။ဒါပေမဲ့မင်းကကြားရကောင်လေ။ဟုတ်တယ်ဟုတ်တယ်ငါသိတယ်။ငါကဒီတောကြီးရဲ့ကြောင်ကြီးပါပဲ။ဒါပေမဲ့ငါထက်ပိုကြီးပြီးပိုပြီးကြောက်စရာကောင်းတဲ့အကောင်မရှိဘူးလို့ထင်ရင်မင်းကတော့အယူတယောက်လိုပါပဲကွာမင်းညာဒီနှကောင်စီရပဲငါထွက်ပြေးလာတာသူတို့ငါရဲ့ကူကိုလည်းသိမ့်ပိုက်ထားတယ်အခုနေဖို့နေရာတိရှားတော့မယ်နေဦးဘာပြောနေမင်းကူထဲမှာရှိနေတဲ့ကောင်ကမင်းတဲ့ပူကြည့်ပြီးပိုပြီးကြောက်စရာကောင်းတယ်ဟုတ်လားမင်းငါကိုခုနောက်နေရလားသူကကြွေးတဲ့ကောင်ပဲပြီးတော့နှကောင်ဆိုတာကဘာလို့ဆိုလို့ရလဲအဲ့ဒီမှာကြွေးတဲ့ကောင်ပဲနင်းနေတာပါမင်းကငါ့ကိုကြွဲကိုကြောက်လို့ပြေးတဲ့အယူထင်နေတာလားအဲ့ဒီမှာတရဝါကြီးနှကောင်ရှိတယ်ကွာတရဝါကြီးဟာဟာဟာဟုတ်တယ်သူတို့ကဘယ်သူတွေလဲဘာတွေလဲဆိုတာငါတကယ်မသိဘူးငါကူထဲမှဝင်ကြည့်ခဲ့ဘူး
ငါအတံပဲကြောက်ရတာသူတို့ငါကိုတိုက်ခိုက်တော့မှာဒါကြောင့်သူတို့ငါကိုမတိုက်ခိုက်ခင်ငါထွက်ပြစ်လာရတာမင်းကတလားကြာကြာကြီးပဲသူကမင်းကိုလှည့်သားသွားတာအဲ့ဒီထဲမှာပါတတဝါမှမရှိဘူးအဲ့ဒါကျွဲပဲသူတီတော်လေးကိုခြေချကလေးကငါတစ်ချိန်လုံးသူ့ကိုစောင့်ကြည့်လာတာအခုတည်းပဲမိစမ်းမြေခွေမင်းငါ့ကိုစော်ကားရဲ့တယ်ဗောမြေခွေကိုကြောက်เสียတိတ်ဆန်တကောင်နဲ့မာရလောက်အောင်ငါ့ကိုယူရင်းနဲ့ထင်းနေတာကွာငါတက်တည်ပြလို့ရတယ်ကွာမင်းကသူ့ရဲ့သားကောင်မဟုတ်ဘူးအခုသူကမှမင်းရဲ့သားကောင်ဖြစ်နေတာငါတို့တကူလို့ရငါမင်းနဲ့အတူတူလိုက်ခဲ့ပဲကူရဲကိုအတူတူဝင်ပြီးတော့အဲ့ဒီမှာဘသူပဲရှိရှိငါကမင်းကိုကူညီမယ်စိတ်ကြီးဝေနေတဲ့ကျွေးနဲ့ငါလဲစိတ်ကြီးရှင်းနေရရှိသေးတယ်။ဒါပေမဲ့မင်းနေတဲ့ကူပြန်ရရင်ငါ့ကိုတခုခရီးပေးရမယ်။မင်းငါ့ကိုပေတော့မှမတိုက်ခတ်ရဘူးလို့ပေါ့။မင်းပြောတာတွေကအမှန်တွေလားကွာ။ဒါပေမဲ့နေပါဦး။မင်းငါ့ကိုထားခဲ့ပြီးထွက်ပြေးသွားရင်ရောငါဘလို့ယုံရမလဲ။အာငါသိပြီ။ငါတို့ရဲ့ကိုတွေကိုကျိုးတွေချီရမယ်။အစွန်တစ်ဖက်ကမင်းပိုင်းမှာခြိလိုက်နောက်တစ်ဖက်ကငါခြိမယ်တကယ်လို့ငါထွက်ပြေးမယ်ဆိုရင်မင်းလင်းငါကိုပြန်ပြီးတော့ဆွဲထားလို့ရတယ်သဘောတူလားကြားရသဘောတူတယ်သူတို့ကသူတို့ကျိုးရည်နဲ့ခြိပြီးတော့ဂူကြီးရှိတဲ့နေရာကိုသွားလိုက်ကြတာပေါ့ကွယ်မြေခွေးဟာလည်းပျော့နေတာပေါ့သူဟာကျွဲကိုလည်းသင်္ကန်းစာပေးနိုင်မယ်ကြားရဲ့ယုံကြည်မှုကိုလည်းရတဲ့နီလန်းကိုတွေ့သွားလို့ပဲဖြစ်တာပေါ့ကွယ်သူတို့ဂူကြီးစီကိုချီးကပ်လာတဲ့အချိန်မှာတော့ဘောင်ဒီကသူတို့ကိုတွေ့သွားတယ်ညီခွေးကိုမြင်လိုက်တာနဲ့တပြိုင်နက်အခြေအနေကိုသူသဘောပေါက်သွားတာပေါ့အိုးသူကသူတိတ်တော်နေလဲထင်နေလားအခုဒါကငါကိုယ်တိုင်ဖြေရှင်းမယ်သဘောတူလားသူတဲကိုငါဝင်ခိုင်းမှာပဲမင်းဝင်လာရမယ်နော်မင်းကတော်တော်မိုက်မဲတဲ့ညီခွေးပဲငါမင်းကိုကြားနှကောင်ခေါ်လာခိုင်းတာလေဘာလို့ဒီကောင်ပဲခေါ်လာတာလေဟမ်ဟာငါတို့ညကလေးကဒီဘာမှမစားရသေးဘူးကွာ။ဘာလဲ။မင်းကဒီကြားတကောင်ကိုနှစ်ယောက်အတူတူစားနေချင်တာလား။မင်းကသူ့အတွက်လောလောတာလား။မဟုတ်ဘူး။ဟုတ်ဘူး။မဟုတ်ဘူး။အဲ့ဒါအမှန်မဟုတ်ဘူး။ဟာမင်းတို့တော့အသုံးမကျတာပဲ။ကောင်းပြီ။သူ့ကိုအခုဒီကိုခေါ်လာတော့မလုံးနဲ့။အာ။ဂျာကြီးဟာအသက်ရှင်မှုခုံပေါက်ပြီးပြေးထွက်သွားတာပေါ့ကွယ်။သူဟာအကြောင်းလုံးပြီးတင်မီနဲ့ကြိုးချီရတာအောင်မိတ်သွားတာပေါ့အာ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 နားရဲဟာဟာဟာဒီကွေးတော့မှလောက်ပြီထင်တယ်ငါဒီနေ့အရေးကြီးတဲ့အရာတွေကိုသင်ခန်းစာရလိုက်တယ်ငါသာစိတ်အေးအေးမထားခဲ့ဘူးဆိုရင်ဒီနှကောင်ကိုဘယ်လိုနည်းနဲ့မှမောင်းထုတ်နိုင်မှာမဟုတ်ဘူးဘလောက်ပဲခက်ခဲတဲ့အခြေအနေရောက်နေပါစေငါတို့အမြဲစိတ်အေးအေးထားဖို့လိုတယ်ဘောင်တီလောက်ရကမှန်ကန်ခဲ့တာပေါ့ကွယ်ပဲအချိန်နေပဲရောက်ရောက်စိတ်ကိုအေးအေးထားခြင်းတစ်ခုပါပဲသူ့ကိုကူညီနိုင်မယ်ဆိုတာကိုသူသုံးကောင်းသိသွားတာပေါ့ညီခွေးကြတော့အာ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 မဟုတ်ဘူးသူလဲတော်တော်လေးသင်ငန်းစာရသွားခဲ့တာပေါ့ကွယ်